ကျွန်မတို့အသင်းရဲ့ပေါ်တူဂီတိုက်စင်ဘူးစီယော်နယ်ရိုကသူဟာတူချင်းစုတစိတ်တွေအတွက်ဘောလုံးကစားနေတဲ့သူမဟုတ်ဘူးလို့လေသူရေးနီးယားကို၅ဂိုးတကိုးနဲ့အနိုင်ရခဲ့တဲ့ပွဲပြီးမှပြောကြားခဲ့ပါတယ်။ဘယ်လွန်တူအစုကို၅ချိန်ထိရယူထားခဲ့တဲ့စီယော်နယ်ရိုကပြီးခဲ့တဲ့ရာသီမှာကျွန်မတို့အသင်းနဲ့စီရီယေဖလားကိုရယူနိုင်ခဲ့ပြီးလက်ရွေးစင်အသင်းနဲ့လည်းနေရှင်းလီစုဖလားကိုရယူနိုင်ခဲ့တာကြောင့် FIFA The Best အကောင်းဆုံးကစားသမား၃ဦးစီးရင်မှာပါဝင်ခဲ့သူဖြစ်ပါတယ်။စီယော်နယ်ရိုကကျွန်တော်အမြဲတမ်းပြောခဲ့သလိုပါပဲကျွန်တော်ကတဦးချင်းစုတစိတ်တွေအကြောင်းကိုစဉ်းစားပြီးချင်တန်နေတဲ့သူမဟုတ်ပါဘူးဒါကကျွန်တော်တို့အားလုံးစုစုစည်းစည်းစူးစမ်းခဲ့တဲ့ရလဒ်ဖြစ်ပါတယ်အရေးကြီးဆုံးကအသင်းကိုကူညီနိုင်ဖို့ဖြစ်ပါတယ်ဇာဘီယာနဲ့ပွဲမှာကျွန်တော်တကူသွင်းနိုင်ခဲ့တယ်ဒီနေ့ပွဲမှာတော့၄ဂိုးသွင်းနိုင်ခဲ့တယ်အဲ့ဒါကြောင့်ကျွန်တော်အရန်ပျော်ပါတယ်ကျွန်တော်အလိုချင်ဆုံးကတော့လက်ရှိရှည်စွမ်းကိုဆက်ထိန်နိုင်ဖို့ပါပဲလို့ပြောကြားခဲ့ပါတယ်အသက်34နှစ်အရွယ်ရှိပြီဖြစ်တဲ့ပေါ်တူဂီသင်္ကောင်းဆောင်စီယော်နယ်ရိုဟာလစ်တူရေးနီးယားကို၅ဂိုးတကူနဲ့အနိုင်ရခဲ့တဲ့ဂျီရို2020ရှေ့စစ်ပွဲမှာ၄ဂိုးသွင်းယူနိုင်ခဲ့ပြီးနောက်သူ့ရဲ့နိုင်ငံတကာသွင်းဂိုး63ဂိုးအထိရှိလာခဲ့တယ်လို့သိရပါတယ်။လီတူရီးနီးယားနဲ့ပွဲမှာ၄ဂိုးသွင်းယူနိုင်ခဲ့ပြီးနောက်စီယော်နယ်ရိုရဲ့ကစားသမားဘဝမှာနိုင်ငံနဲ့ကလပ်အသင်းအတွက်ဟက်ထရစ်သွင်းယူနိုင်တဲ့အကြိမ်ရေအတွက်54ကြိမ်အထိရှိလာခဲ့ပါတယ်။